အဲ့ဒီတွေလာဖို့ကြလို့ကြည့်ရတယ်လို့မကြည့်ရတယ်လို့နဲ့ကြည့်မိသွားတယ်မမဆောင်။အားလုံးပဲမင်္ဂလာပါရှင်။အခုရက်ပိုင်းမှာတော့ social media တစ်ခွင်လုံးမှာ ADHD ဆိုတာတွေနဲ့ပဲပြည်နယ်နေတာကိုအားလုံးလည်းသတိထားမိကြမှာပါ။နမကျော်ဆယ်လီနှစ်ယောက်ပါဝင်ခဲ့တဲ့ ADHD လေးတစ်ခုပြည်နယ်လာချိန်ကစပြီးတော့ဒီကိစ္စကပြောမဆုံးပေါင်တော်တော့ဆိုသလိုမပြီးနိုင်မစီးနိုင်ပြောစရာတွေဖြစ်နေခဲ့ပါတယ်။ADHD ထွက်တယ်ဆိုတာကအခုမှစပေါ်လာခဲ့တာတော့မဟုတ်ပဲဟိုးအရင်တည်းကနာမည်ကြီးအမှုပညာရှင်တွေဆယ်လီတွေရဲ့ ADHD တွေထွက်ခဲ့တာကအများအပြားရှိခဲ့ပါတယ်ဒီလိုမျိုးရှော့ထွေးလာတဲ့ ADHD ကိစ္စနဲ့ပတ်သက်ပြီးတော့ပရိသတ်တွေရဲ့အချစ်တော်မမဆောင်ကလည်းပါဝင်ပြီးတော့ပြောပြလာခဲ့ပါတယ်မမဆောင်ကအရင်ကထွက်ရှိခဲ့သမျှနာမည်ကြီးတော်တော်များများရဲ့ ADHD တွေအကုန်လုံးဒီဘက်ကိုကြီးခဲ့ဘူးတယ်လို့ဆိုပါတယ်ကြီးခဲ့ဘူးတယ်ဆိုပေမဲ့လည်းကြီးရတယ်လို့မကြီးရတယ်လို့လည်းကြီးလိုက်မိတာပဲဖြစ်ပါတယ်မမဆောင်အနေနဲ့ HD တွေကိုကြည့်လိုက်မိတာကသူများတွေကမမဆောင်စီလာလာပြီးတော့ပိုးကြလို့ပဲဖြစ်ပါတယ်ဘလို့ရည်ရချက်နဲ့ဘလို့လူတွေကလာဖို့တလဲတော့မသိပေမဲ့မမဆောင်လည်းဆက်စုပ်ပြီးတော့ကြည့်လိုက်မိပါတော့တယ်ကြည့်လိုက်မိရဆိုပေမဲ့လည်းကြည့်ရတယ်လို့မကြည့်ရတယ်လို့ဖြစ်က HD တွေထွက်နေခဲ့တဲ့မိန်းကလေးတွေကိုလည်းစာနာတနာနေခဲ့မိပါတယ်တကယ်တော့လူငယ်တဘာဝအတူနေကြတာကိုဗီဒီယိုရိုက်ပြီးဖြန့်တာမျိုးဆိုတာကမလို့တင်ကြောင်းဒီလိုမျိုးလုံးလိုက်တဲ့အတွက်ကာယကရှင်တွေအနေနဲ့အများကြီးတိကျနိနာကမှဖြစ်ကြောင်းမမဆောင်ကပြပြခဲ့ပါရယ်အခုတလောထွက်ရှိလာတဲ့ HD ဆိုရင်လည်းဖုံးပြဆိုင်ကနေပြန့်နှံ့လာခဲ့ရဆိုတာကိုသိလိုက်ရတာကြောင့်တော်တော်များများကတော့ဖုံးပြရမှာကိုလန့်နေခဲ့ကြပါရယ်ဒါပေမဲ့မမဆောင်ကတော့မကြောက်ခဲ့ပါဘူးဘာလို့လဲဆိုတော့မမဆောင်ရဲ့ဖုံးထဲမှာမမဆောင်အတွက်ပြည့်စရာ HD တွေမရှိနေတာကြောင့်ပါမမဆောင်ကြတာတခုကသူမရဲ့အကောင့်တွေကိုပွားယူသွားမှာကိုပဲကြောင်းနေခဲ့တာပါတော်တော်များများကတော့ဖုန်းထဲမှာလူသိမခံခြင်းနဲ့လိုအပ်ချက်တွေရှိနေကြတာကြောင့်ဖုန်းပြဆိုင်တွေအနေနဲ့အခုလိုမျိုးမလုပ်တင်ဘူးလို့မမဆောင်ကပြောလာခဲ့ပါရယ်အခုလိုမျိုးဖြန့်လိုက်တဲ့လူတွေကိုလည်းထိထိရောက်ရောက်နဲ့အရေးယူပြီးတော့တာဝန်ယူခံရမှာဖြစ်ကြောင်းလည်းထောက်ပြပြောဆိုလာခဲ့ပါသေးတယ် HD တခုထွက်လာရင်အဲ့ဒါနဲ့ပတ်သက်တဲ့လူတွေအထူးသဖြင့်မိန်းကလေးတွေကပို့ပြီးတော့ရှက်ရွံ့နေကြရတာကြောင့်မမဆောင်ကအယံတနာနေခဲ့ပါရယ်ဒါကြောင့်လည်း ADHD ကလာပေါ်ကြတဲ့အခါကြည့်ရတယ်လို့မကြည့်ရတယ်လို့နဲ့ကြည့်လိုက်မိပြီးတော့တနာသနာနေကြတာပဲဖြစ်ပါတယ်။မဆောင်ကလက်ရှိမှာတော့ကြောင်ရရရိုက်ကူလိုက်၊ဟာတော့ဘူဂျိုလေးတွေရိုက်ကူလိုက်နဲ့အနုပညာလောကထဲမှာရှိနေတယ်လို့မရှိနေတယ်လို့နဲ့နေထိုင်နေကြတာပဲဖြစ်ပါတယ်။အခုလိုမျိုးပွဲရင်ဖြစ်တဲ့အချိန်နဲ့ပွဲချတဲ့အချိန်တွေမှာတော့မဆောင်ကအင်တာဗျူးတွေလိုက်ဖြစ်ရင်းနဲ့ပြောတယ်လို့မပြောတယ်လို့နဲ့အကုန်လုံးကိုဖွင့်ချပြောဆိုကြတတ်ပါသေးတယ်။ပရိသတ်တွေကလည်းမမဆောင်ရဲ့အဲ့လိုပြောပုံလေးတွေကိုပဲအားပေးချစ်ခင်နေကြတာပဲဖြစ်ပါတယ်။အခုကြည့်ရှုနေတဲ့ပရိသတ်တွေထဲမှာရောမမဆောင်ရဲ့ပရိသတ်တွေရောရှိကြလား။မမဆောင်ရဲ့ကြည့်ရတယ်လို့မကြည့်ရတယ်လို့နဲ့ HD တွေအကုန်ကြည့်လိုက်မိတဲ့အပေါ်ရောဘယ်လိုမျိုးထင်မြင်မိကြတယ်လဲဆိုတော့ကိုပြပြခဲ့ကြပါအောင်ရှင်။ဟုတ်ကဲ့ပါရှင်။နောက်ထပ်ဒီမှာလည်းအမှုပညာရှင်တွေရဲ့ up to date သတင်းလေးတွေကိုတင်ဆက်ပေးသွားမှာဖြစ်လို့ story page လေးကို like and follow လုပ်ပြီးစောင့်ကြည့်ပေးကြပါအောင်ရှင်။ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။